ဒီလီစမစ်ဆိုတဲ့ကလေးမလေးကအသက်၁၀နှစ်ပဲရှိသေးတယ်။ဒီလီရဲ့သူ့မိဘတွေရဲ့သူ့ညီမလေးဟော်ရီရဲ့အပျော်ခရီးထွက်ကြတယ်။ထိုင်းနိုင်ငံမှာရှိတဲ့မိုင်ခေါင်လို့ခေါ်တဲ့ပင်လယ်ကမ်းခြေတစ်ခုမှာသူတို့အနားယူကြတယ်။နေသားသားလှလှပပနေရာတစ်ခုပေါ့။တရက်ကြတော့ဒီလီတို့မိသားစုမနဲ့စောစောထကမ်းခြေမှာလမ်းလျှောက်ကြရော။ လမ်းရှောင်နေထူးဆန်းတာတစ်ခုကိုတီလီသတိထားမိသွားတယ်။ပင်လယ်ကြီးတော်တော်ကျနေတာပဲ။ပင်လယ်ကြီးကကမ်းခြေနဲ့ဟိုးဝေးကြီးအထိကိုထိုးကျနေတာ။ပြီးတော့ရေလိုင်းတွေကဘီယာမြုပ်တွေလို့ဖြူဖြူအမြုပ်တွေထနေတယ်။တီလီအန်အားသင်ပြီးရက်ကြည့်နေမိတယ်။ကျောင်းကပထဝီဆရာမဖွင့်ပြဘူးတဲ့ဗီဒီယိုတစ်ခုကိုတီလီသတိရသွားတာ။ထောင်၉၄၆ခုနှစ်တုန်းက ဟာဝိုင်ကျွန်းမှာဖြစ်ခဲ့တာကိုမှတ်တမ်းတင်ထားတဲ့ဗီဒီယိုကအဖြူအမဲဆူနာမီလိုင်းလုံးဆိုတာကိုလူတွေကအဲ့ဒီဗီဒီယိုထဲမှာပဲမြင်ဘူးတာတချို့လူတွေဆိုရင်ဆူနာမီဆိုတာကိုကြားတော့မကြားဘူးကြဘူးအခုမြင်နေရတဲ့ပင်လယ်ပြင်ဟာဆူနာမီဖြစ်တော့မယ်အရေးအယောင်တွေပြနေတယ်လို့တီလီကယုံတယ်သူ့မိကိုတီလီရှင်းပြတယ် တီလီအမေကကလေးစကားဆိုတော့ဘယ်ယုံမလဲ။ဆူနာမီဆိုတာဘာမှန်းကိုသိချာမသိချာဘူးလေ။ပင်လယ်ကမ်းခြေမှာလမ်းလျှောက်နေကြတဲ့တခြားသူတွေကလည်းတတိမထားမိကြဘူး။အသက်ကဝန်တန်းနေတောင်ဘာတိဘာသာပဲနေနေကြတယ်။ဒါအထူးဆန်းတော့မဟုတ်ပါဘူး။အင်္ဂလန်ကလာတဲ့၁၀နှစ်အရွယ်ကလေးမလေးတယောက်ကဒီကမ်းခြေမှာနေကြတဲ့အလုတ်လုတ်ကြသူတွေထက်ပိုသိနေတယ်ဆိုတာဘယ်သူကယုံမလဲ။ တီလီကမရဘူးသူ့အမေနားမထောင်တော့သူ့အဖေလက်ကိုဆွဲပြီးတတိပေးတယ်အော်တယ်ပထဝီဆီယာမကပြောဘူးခဲ့တဲ့ဆူနာမီလိုင်းဆိုတာဒါပဲဖြစ်မယ်လို့တီလီကလုံးဝသေချာနေတယ်တီလီအဖေကဂျင်းနဲ့ချက်ထဲရောက်သွားရောဆယ်နှစ်သမီးပြောတဲ့စကားကိုနားထောင်ရမလားသမီးကလည်းကမ်းခြေမှာအော်ဟဲ့ငိုယူနေပြီလူတွေကလည်းကွက်ကြီးကွက်ကြီးလုံနေကြပြီ ဒါမှမဟုတ်သူသမီးပြောတာကိုမသိကျင်အောင်ဆောင်ဟိုတယ်ကနေပြန်ပြီးသမီးကိုချော့မော်ပြောရမလားဒါပေမဲ့တီလီပြောတာမှန်နေခဲ့ရင်ဘယ်လိုလုပ်မလဲကမ်းခြေမှာရှိနေတဲ့မိသားစုတွေကလေးတွေအကုန်တေကုန်ကြမှာဒါဆိုတိတိကြီးနဲ့မပြောဘဲနေခဲ့တဲ့အတွက်သူ့အပြစ်မကင်းတော့ဘူးတီလီပြောတာမှားနေရင်တီလီအဖေအဆက်ကွဲမယ်အင်္ဂလိပ်လူမျိုးတယောက်အတွက် အရှက်ကွဲရတယ်ဆိုတာအဆိုးဆုံးသောခံစားချက်ပဲအရှက်ကွဲရင်လည်းခံလိုက်မယ်ကွာဆိုပြီးဒီလိအဖေဆုံးဖြတ်လိုက်တယ်လုံခြုံရေးဝန်ထမ်းတွေကိုအတိပေးတယ်ပြီးတာနဲ့အသက်ကဝန်ထမ်းတွေကိုထပ်ပြီးအတိပေးတယ်ကမ်းခြေတစ်ခုလုံးကလူတွေရှင်းသွားတယ်အကုန်လုံးဟိုတယ်ကိုပြန်တယ်ဟိုတယ်ရဲ့၃လအထက်ကိုတက်တယ်ပြီးတော့ဘာဆက်ဖြစ်မလဲထိုင်စောင့်နေကြတယ် ချာချာမဆောင်လိုက်ရဘူးအကုန်လုံးအပေါ်ကိုရောက်ပြီးတမိနစ်တောင်မကြာဘူးအေယာမလိုင်းလုံးကြီး၃ခုတည်းကပထမဆုံးလိုင်းကမ်းခြေကိုလွှမ်းသွားတယ်အဲ့ဒီနေ့မနက်အရှေ့တောင်အာရှတခွင်ကိုဆူနာမီလိုင်းလုံးကြီးတွေဇက်တိုက်ဝင်လာတယ်၂၀၀၄ခုနှစ် Boxing Day Tsunami လို့နာမည်တွင်သွားတယ်အဲ့ဒီနေ့လည်းပြီးရောဆူနာမီဆိုတာဘာလဲဆိုတာတကဘာလုံးသိသွားတယ် Boxing Day Tsunami ကြောင့် နိုင်ငံပေါင်း 73 နိုင်ငံရဲ့ပင်လယ်ကမ်းခြေတွေမှာရောက်နေတဲ့လူနှစ်သိန်းခွဲလောက်သေဆုံးသွားကြတယ်။ဘသူမှမသေးခဲ့တဲ့ကမ်းခြေဆိုလို့တစ်ခုပဲရှိတယ်။မိုင်ခေါင်ကမ်းခြေ။တီလီစမစ်ဆိုတဲ့ကလေးမလေးရောက်နေတဲ့ကမ်းခြေ။ရေလိုင်းတွေရောက်မလာခင်အကုန်လုံးဘေးလွတ်ရာကိုပြေးနိုင်ခဲ့တဲ့ကမ်းခြေ။ဆယ်နှစ်သမီးလေးတီလီသူယုံကြည်ရဖို့ပါဇက်ပိတ်မနေပဲအဆက်မပြတ်ပြောခဲ့လို့ တီလီကငယ်လဲငယ်သေးတယ်။ရှက်လို့မပြောရတာတွေလူတွေအထင်မြင်မှားမှာဆိုးလို့မျိုးသိပ်ထားတာတွေသူ့မှာမရှိဘူး။သူမှန်တယ်ဆိုတာသူသိတယ်။သူများတွေကရှူးတိုးတိုးလို့ဟောက်လိုက်တာနဲ့ပါဇက်ပိတ်မသွားဘူး။တီလီကိုကုလသမဂ္ဂကခေါ်တွေ့တယ်။ဘေကလင်တန်ကကိုယ်တိုင်သူ့ကိုဂုဏ်ပြုတယ်။တီလီကယ်လိုက်လို့လူတရာကျော်အသက်ရှင်ခွင့်ရသွားတယ်။ယောက်ျားတွေမိန်းမတွေကလေးငယ်တွေတီလီသူတို့ကိုဘယ်လိုကယ်တင်လ
သ
तू जगा तुम यार नाम ठाव मछे आ मोबू गा मप्यो लाया ले जे सो भी नाउ पाइन चारो मा नाउंडा मैया जे आबू चनोरो तू गो अटू यू देने अच्छा को या रहा नाउंडा या नहीं या रा लाउडो मसोबू ती चाले हो ते अपाउंटे निम्याजें तो तुम टूरे फंडीजें सोरे साउगलिया ने ठोंनो टेंप्यारा फिर बारे अकुलो वीडियो ले रे गो मैं आप ही जने सोल्यूशन हो चनो ये यूट्यूब चैनल ही गो सब्सक्राइब लोटा बोटवे फेको बारे आलोंगो चेसु जमाने